အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပြောချင်တဲ့အကြောင်းအရာက stock market မှာ investment လုပ်တဲ့အချိန်မှာလူတွေအများဆုံးထင်အောင်ထင်မှားဖြစ်လို့ရှိတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ် stock market မှာ investment လုပ်ပြီဆိုမြန်မာနိုင်ငံသားမကပါကဘာနဲ့အဝမ်းမှာရှိတဲ့လူတွေအကုန်လုံးstock market investment လုပ်တဲ့အတွက်အမြတ်ကဘယ်ရလာလဲဆိုတာအဲ့ဒီမိကွန်အငြင်းရမ်းမိပါများသောအားဖြင့်မြန်မာနိုင်ငံမှာပို့ဆိုးပါ stock market မှာ investment လုပ်တဲ့ဟာအမြတ်ခွဲပြီးတဲ့ dividend လာတယ်လို့ယူဆကျွန်တော်တို့ကြည့်အောင် stock market investment လုပ်တဲ့အချိန်မှာဘယ်ကနေအဓိကအမြတ်ကလာလဲဆိုတာများသောအားဖြင့်လူအများစုကအဲ့ဒီ stock ကိုဝယ်ထားရင်ခွဲပြီးတဲ့နှစ်လစဉ်เนาะ3လပတ်ထုံးစံအားဖြင့်3လပတ်မှာခွဲပြီးတဲ့ dividend လို့ခေါ်တယ်အမြတ်ခွဲပြီးတဲ့အမြတ်ခိုးရင်ဘူးကရတယ်ဘူးကဘာပေါ်မှာရှိတဲ့လူအများစုကယူဆကြတကယ်တမ်းကတကယ် stock investment လုပ်တဲ့အချိန်မှာတကယ်ရတဲ့အမြတ်က capital gain လို့ခေါ်တယ် grow လို့ခေါ်တယ်stoy share price ကစတိုရဲ့ price တက်သွားတဲ့ရှိရလာတာဖြစ်ပါကျွန်တော်ဒီမှာဥမာတစ်ခုကြည့်အောင်เนาะဥမာဒီမှာ Microsoft company ရဲ့ဒီမှာပြထားတယ်လိန်တော်နဲ့ပြထားတယ်ဟာ Microsoft company ရဲ့ share တန်ဖိုးဖြစ်ပါဟိုးအောက်မှာပြထားတဲ့အပြာနဲ့ဟာ Microsoft company ရဲ့အသက်တွေအများဖြစ်ပါအမြတ်ခွဲပေးရဲဆိုတာအတတင်အမြတ်ကခွဲပေးမှာအခုငါပြော dividend အမြတ်ဆိုတာရအဲ့ကျ Microsoft ရဲ့အတတင်အမြတ်ကနော်နောက်ဆုံးဒီ2022 82.4 billion ရှိအဲ့ဒီအချိန်မှာ Microsoft ရဲ့ share တန်ဖိုးနော် share တန်ဖိုးဘယ်လောက်ရှိလဲဆိုတော့ share တန်ဖိုးစုစုပေါင်း1.9 trillion နော်အောက်ကဘီလီယံဘီလီယံအောင်တိတ်ဟာမပြည့်ဘူး1 trillion ဆိုတာတန်တောင်းရှိဟုတ်မှာနော် 1 billion မပြည့်ဘူး100 billion အောင်မပြည့်ဘူး82 billion မရှိဘယ်လောက်กว่าနော်ဆိုတော့ဒီစရာကိုကြည့်ခြင်းအဖြစ်တကယ်လို့ဒါအမြတ်ရတဲ့ရှိရနေပြီးတော့နော်ခုနကမြန်မာနိုင်ငံလူတွေယူဆဒေးဗစ်ဒန်ကိုဒါစောက်ပြီးတော့ယူမယ်ဆိုရင်Microsoft company ပါရှင်ဖြစ်တဲ့ Bill Gates ဘယ်တော့မှကမ္ဘာအချမ်းသာဆုံးတတိယမဖြစ်ဘူးเนาะအဲ့ကြ Microsoft company တိချောင်းနဲ့ Bill Gates ဘာလို့တတိယဖြစ်တော့ share ပိုင်လို့ share တွေတန်ဖိုးတက်သွားတယ် dividend ရလို့မဟုတ်เนาะဟုတ်ပြီမယုံလည်းနောက်ထပ်ဥမာတွေပြเนาะနောက်ထပ်ဥမာတွေပြ Microsoft company ကအဝေးကြီးကိုမပြတော့เนาะလွန်ခဲ့တဲ့10နှစ်က Microsoft company ရဲ့အပေါ်က share တန်ဖိုးအောက်ကသူ့ရဲ့အခုငါပြောတဲ့အမြတ်ခေါ်ဝေပေးမှု dividend เนาะ dividend ပေးရောက်တယ်ဘာလို့လဲအဲ့ဒီဥစ္စာတွေအသေးစိတ်အကျဲ့ချက်မပြောတော့ dividend ပေးတယ်เนาะအဲ့ဒီမှာเนาะသူစတဲ့2013ခုနှစ်မှာ Microsoft ရဲ့ share က $23 လေတက်တယ်เนาะသူရဲ့ dividend ခွဲပေးတာဒေါ်လာ180เนาะအဲ့ကြသူ2013ခုနှစ်ကနေပြီးတော့တောက်လျှောက်เนาะသူက3လတခါခွဲပေးတဲ့ဟာ2023အားလုံးခွဲပေးတဲ့ amount က $16.32 ရှိเนาะ $16.32 အဲ့ဒီမှာအဲ့ဒီ share တန်ဖိုးတက်เนาะ$23ကနေအခုဘယ်လောက်ရှိလို့$269ဘယ်လောက်ရ share တန်ဖိုးတက်တဲ့ရှိရမြတ်တဲ့မြတ်က $215 dividend ခွဲပေးတဲ့ဟာစုစုပေါင်းเนาะ2013ကနေပြီးတော့2020 $16ပဲရှိနေုံเนาะ Microsoft ကပေးတဲ့ဟာအမှန်များသေးတယ်เนาะဒီမှာနောက်တစ်ခုကြည့်အောင် Amazon Amazon company ရဲ့ဒီမှာခုနလိုပဲမြင်းလေမောင်နဲ့ပြသူ့
ူရဲ့ market cap market cap ဆိုတာသူ့ရဲ့ share စုစုပေါင်းရဲ့တန်ဖိုးက 9.9 billion เนาะ billion တစ်ထောင်ပြည့်ဆို 1 trillion เนาะအဲ့ဒီအချိန်မှာသူ့ရဲ့မြတ်တဲ့အမြတ်က33 billion ရှိเนาะကြည့်အောင် Amazon 1960စပြီးတီထောင်တဲ့အချိန်တွေကဒီပိတံလို့ခေါ်တယ်အမြတ်ခွဲပြီးတဲ့ဟာတပြားမှခွဲမပေးဘူးတပြားမှခွဲမပေးဘူးเนาะဒါ Amazon ရဲ့ဒီပိတံခွဲပေးမှုရှိမရှိကိုเนาะတက်ဆိုင်ရာအင်တာနက်ပေါ်မှာရှိတဲ့ website ဘယ်မှာမဆိုကြည့်နိုင်เนาะဒါပေမဲ့ Amazon share ဝယ်ထားဘယ်ဟာမြတ် Amazon share 1960ခုနှစ်က stock market တက်တဲ့အချိန်တွေကဒေါ်လာ1000မိုးဝယ်ထားတယ်ဒီဦးမှာကျွန်တော်ခဏခဏပြောသူလုံးဝ dividend မပေးဘူးဒါနဲ့နှစ်စိတ်ကြတဲ့အချိန်မှာအဲ့ဒေါ်လာ1000ဒေါ်လာ2000ခွဲမိပါလောက်ချက်နော်ဒေါ်လာ1000ထည့်ရင်2000ခွဲဆိုရင်ဒေါ်လာ1000ထည့်ရင်တန်း20ဒေါ်လာ3000ထည့်ရင်တန်း200နော်ဒါဘာမှအပြန်ပေးဘယ်ကနေတက်တာstock price တံပိုးတက်သွားเนาะ stock price တံပိုးတက်အဲ့ဒီကနေပြီးတော့ stock မှာ investment လုပ်တဲ့အခါလူတွေချမ်းသာနေရောအခုကျွန်တော်တို့ပြောတဲ့ဟာ Microsoft နဲ့ Amazon လူသိများတဲ့ဟာလူသိမများတဲ့ stock တွေကျွန်တော်ပြလူသိမများတဲ့ stock တွေကိုမှာเนาะ Amgen ဆိုတဲ့เนาะဒီမှာသူတို့စေဝါကုသမှု healthcare နဲ့ပတ်သက်တဲ့ကောင်သူက dividend တွေကောင်းတယ်လို့နာမည်ကြီးတယ်သူတို့ရှိကြည့်အောင်သူကောင်နေ2010ခုနှစ်ကနေ2023သူပေးလိုက်တဲ့ dividend သူ့ရဲ့ share အဲ့ကြဒီစေးကုမ္ပဏီ healthcare ကုမ္ပဏီရဲ့ share ကိုဝယ်ထားမယ်ဆိုဝယ်ကာက $66เนาะ2010ခုနှစ်အခုနောက်ဆုံးအချိန်မှာ281ဘယ်လောက်ညက်တော့215ညက် dividend ဘယ်လောက်ပြောဒါအတိအကျเนาะအကုန်လုံး source ကတကယ် stock market nested ကเนาะဒီကာလအတွင်းမှာပေးတဲ့ dividendဒေါ်လာ50ပဲရှိဒေါ်လာ50 dividend ရတယ်ဟာအမြတ်ခွဲပေးတာ stock price ကတက်သွားတယ်ဟာ215ဒေါ်လာဒါ share တစ်ခုချင်းကိုပဲပြောတာနော် hobby ဒါသူတို့ရှိမှ dividend အရန်ကောင်းတာခုက microsoft ရဲ့အရန်ကောင်းနော် microsoft ဘယ်လောက်မှမသိနိုင်နောက်ထပ် company တစ်ခါ texas instrument ဟိုအရင်တော့ financial calculator တွေထုတ်တယ်အခုလည်းထုတ်တော့မယ်နော်ဒါ company ကြီး texas instrument နော်သူရဲ့ stock share price နဲ့သူရဲ့ dividend အမြတ်ခွဲပေးတဲ့ဟာရှင်းကြည့်ရအောင်နော်2000ခုနဲ့က23နဲ့အတွင်းမှာသူ့ share ဝယ်ထားရင် $38 နဲ့$280ဖြစ်135ကျပ်မြတ်သူ့ရဲ့စုစုပေါင်းပြန်ပေးတဲ့အမြတ်စုစုပေါင်းက dividend က $29 ပဲရှိနော်ဒီမယ်သူ့ရဲ့နော်အကုန်အစဆုံးကိုကျွန်တော်တို့ပေးတဲ့ဟာအကုန်လုံးကိုနော်ဒီမှာအတိအကျကျွန်တော်တို့ website ကနေပြီးတော့ nested တကယ် stock website ကယူထားနော်ဆိုတော့အားလုံးကိုခြုံငုံကြည့်မြန်မာနိုင်ငံမှာလည်း stock market မဖွင့်ဘူးလားအဓိကပြတ်တာဟာ stock ကိုဝယ်ရင်အမြတ်ခွဲပေးရမယ် dividend ရမှာ investment တဲ့တကယ်တမ်းမြတ်တဲ့အမြတ်ကဒီဥမာတွေကြည့်အမြတ်ခွဲပေးတဲ့ရှေ့ကမြတ်တာဘယ်ကမြတ်ခုနပြောတယ်အဲ့ဒီ stock ရဲ့ဈေးနှုန်းတက်သွားတဲ့ရှေ့ကနေပြီးတော့အပြတ်အသတ်မြတ်တာဖြစ်တော့မလို့ stock မှာ investment လုပ်တဲ့အခါเนาะဒါပေမဲ့ဘလို့ရပြတ်ပြောကဘာအဝါမှာမြန်မာနိုင်ငံမှာမကောက်ဘူးကဘာအဝါမှာရှိတယ်လူတော်တော်များများ dividend အမြတ်ပေးတဲ့ stock ကိုလိုချင်တဲ့အုပ်စုတစုကရှိရရှိဘာဖြစ်လို့အဲ့လိုလူလူတွေရှိရလဲဒီ stock investment ကအမြတ်ဘယ်လိုရလဲဆိုတော့တေချာနားမလည်လို့ဖြစ်ဒီမှာ stock price appreciation ဖြစ်သွားတဲ့ဟာကိုတေချာနားလေတဲ့တေချာနားလေတဲ့လူက stock dividend ကိုလုံးဝကယူမဆိုင်ပါဘူးเนาะဒါကြောင့်မလို့ stock market မှာ investment လုပ်တဲ့ခါဘယ်ရအမြတ်ရလဲဆိုအမြတ်ခွဲဝေပြီးတဲ့ dividend ကလုံးဝအရေးမကြီးပါဘူးအရေးကြီးဆုံးကအဲ့ဒီ stock ဝယ်ထားတဲ့ stock share ရဲ့ price
တက်သွားတာ appreciation ဖြစ်သွားတာ growth ဖြစ်သွားတာအရေးကြီးဆုံးဖြစ်တယ်ဆိုတဲ့ဟာလေပြောရင်းနဲ့လူအများစုနားလည်မှုလွဲနေတဲ့အကြောင်းလေးကိုဒီကနေကျွန်တော်တင်ဆက်လိုက်ပါအားလုံးကျေးဇူးတင်ပါ